အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမှာတော့ငွေဝင်စီးပွားတက်စေတဲ့ပြည်တိုင်းတော်ယတရားလေးပဲဖြစ်ပါတယ်ခင်ဗျာပြည်တိုင်းတော်ယတရားလေးကကျွန်တော်ငွေတွေဝင်စေတယ်လူတွေရောက်လာစေတယ်ငွေတွေလုံးရင်းဝင်စေပါတယ်ခင်ဗျာဒီယတရားလေးကဈေးရောင်းနဲ့ဈေးဆိုင်နဲ့ကုန်စုံဆိုင်နဲ့ကုန်စင်းဆိုင်နဲ့ဘာဝယ်ရောင်းရောင်းဘာဆိုင်မဲ့ဖွင့်တာဖွင့်တာတကယ်ကိုအသုံးတက်လာပါတယ်ခင်ဗျာဘာဆိုင်မဲ့ဖွင့်ဖွင့်ဘာကိုပဲရောင်းရောင်းပြတိုင်းတော့ယရိယာလေးကိုလှုပ်ပြီးရောင်းရောင်းကောင်းစီတယ်ရောင်းထွက်စီတယ်အောင်းနေတဲ့ပစ္စည်းထွက်စီတယ်ရောင်းမကုန်တာတွေရောင်းထွက်စီတယ်စီဝါတက်ပြီးစီဝါတက်စီပါတယ်ခင်ဗျာတကယ်ကိုအစွမ်းထက်လာတဲ့ပြတိုင်းတော့ယရိယာလေးပါပဲခင်ဗျာကျွန်တော်ကိုယ်နဲ့လည်းပြုလုပ်နေစေမှုခொနည်းသာသမီများအစဉ်ပြေစီလုံကပြန်လည်ဝေမျှခြင်းဖြစ်ပါတယ်ခင်ဗျာအရင်ဆုံးပထမဆုံးလိုတာကတော့ပြတိုင်းတော့နှယုတ်ပါပဲခင်ဗျာပြတိုင်းတော့နှယုတ်ကိုဘယ်ဘက်တရုတ်ညာဘက်တရုတ်ပေါ့ဗျာဘယ်ဘက်တရုတ်ညာဘက်တရုတ်ကိုဆိုင်ရဲ့ဘယ်ဘက်တရုတ်ညာဘက်တရုတ်မှာထားမယ်ကျွန်တော်ထားတဲ့နေရာမှာလေပြတိုင်းတောင်ရုပ်မှာလက်ဖက်သားပေါ့ဗျာလက်ဖက်သားကိုကျွတ်ကျွတ်အေးလေးတဲ့နည်းထက်ဟိုကိုယ်ရံထုတ်တဲ့ကျွတ်ကျွတ်လေးတဲ့ကိုလက်ဖက်သားနည်းနည်းထက်ထည့်ပြီးပြတိုင်းတောင်ရုပ်မှာတွဲချီထားမှာဖြစ်ပါတယ်ဘယ်ဘက်တရုတ်မှာလဲတွဲချီညာဘက်တရုတ်မှာလဲတွဲချီထားမှာဖြစ်ပါတယ်တွဲချီပြီးတော့ပြတိုင်းတောင်ရုပ်ကိုပြတဲ့နောင်ရုပ်ကိုမိဘအိမ်ဘက်ကိုလဲထားမှာဖြစ်ပါတယ်ပြတဲ့နောင်ရုပ်ကိုအိမ်ထဲဆိုင်ထဲကိုလဲထားမှာဖြစ်ပါတယ်ခင်ဗျာပြတဲ့နောင်ရုပ်ကိုဆိုင်ထဲအိမ်ထဲကိုမျက်နှာလဲထားမှာဖြစ်ပါတယ်အပြင်ကိုလဲထားမှာမဟုတ်ပါဘူးခင်ဗျာအိမ်ထဲကိုလဲထားမှာဖြစ်ပါတယ်အိမ်ထဲကိုလဲထားပါအိမ်ထဲကိုလဲထားပါပြီးရင်ဒုတိယတစ်ခုကတော့ဖန်ခွက်တစ်လုံးထဲကိုလက်ဖက်ချောက်တွေထည့်ထားမှာဖြစ်ပါတယ်ဖန်ခွက်ကတော့ကြီးလေးရတယ်တေးလေးရတယ်အဆင်ပြေတယ်လို့လုပ်ပါဗျာဖန်ခွက်တစ်လုံးထဲကိုလက်ဖက်ချောက်ထည့်ထားမယ်လဘကြောက်ထည့်ပြီးရင်တော့ကျွန်တော်တို့နောက်တစ်ခုလိုတာကတော့မာလကာသားပေါ့ဗျာမာလကာယိုးလည်းရတယ်တမာယိုးလည်းရပါတယ်တမာယိုးပဲ3-3မာလကာသားကိုပဲ3-3ရပါတယ်ဗျာအရင်ဆုံးမာလကာသားကိုကျွန်တော်တို့လက်ဟိုဥစားလက်ချောင်းတစ်ချောင်းစားလို့ပေါ့ဗျာဖန်ခွက်ထဲဆိုက်လို့ရမယ်အနေထားလောက်ပေါ့လက်တစ်စစ်လောက်လည်းရတယ်လက်ဟိုဖန်ခွက်ကကြီးရင်တော့လက်တစ်ချောင်းလောက်ပဲဖန်ခွက်သေးရင်တော့လက်တစ်စစ်လောက်ပေါ့အစီပြေလောက်ကိုချိုးမယ်ယူလာပြီးကျွန်တော်စာရွက်အဖြူပေါ်မှာပေါ့မိမိဖြစ်ချင်တာပေါ့ဗျာ။ဟောမိမိဆိုင်ရောင်းကောင်းပါစေ။ဟာစီဝတ်တက်ပါစေ။အဲ့ဒါအမြန်လာပါစေ။အဲမြေမြန်ရောင်းထုတ်ပါစေ။စသဖြင့်ပြောမိမိဖြစ်ချင်တာကိုရေးရမှာဖြစ်ပါတယ်။၃ချောင်းနဲ့၅ချောင်းထိရေးလို့ရပါတယ်။၅ချောင်းနဲ့တော့ကြော်လို့မရပါဘူးဗျာ။၃ချောင်းနဲ့၅ချောင်းထိရေးမယ်။မိမိဖြစ်ချင်တာကိုရေးပါဗျာ။ဥပမာဆိုင်ထဲအဲငွေတွေအမြန်လာပါစေ။အဲဆိုင်တွေဈေးရောင်းကောင်းပါစေ။စသဖြင့်ပေါ့မိမိရေးချင်တာကိုရေးပါဗျာ။၅ချောင်းရေးပါ။ဒီပြီးတော့ထိုစာရွက်လေးကိုခုနယူလာတဲ့မာလကာသားကိုပတ်လိုက်ပါဗျမာလကာသားကိုပတ်လိုက်ပါပတ်ပြီးရင်ခုနလက်ဖက်ချောက်ထည့်ထားတဲ့ဖန်ခွက်တဲကိုအလဲတဲကိုထိုးဆိုင်လိုက်ပါဗျထိုးဆိုင်ပြီးရင်တော့ကျွန်တော်တို့အပေါ်မှာပုဂံပြားတစ်ချက်တင်ရမှာဖြစ်ပါတယ်အပေါ်မှာပုဂံပြားတစ်ချက်တင်ပြီးတော့မနက်တိုင်းမှာစီမီပူဇော်ဖို့တဲ့ဖျောင်းတဲ့တိုင်းဖျောင်းတဲ့တိုင်းတင်ထုံးမှာဖြစ်ပါတယ်အဲလက်ဖက်ချောက်ထည့်ထားတဲ့ဖန်ခွက်ပေါ်မှာပကံပြားတစ်ချက်တင်ပြီးတော့အဲ့ဒီပကံပြားပေါ်မှာဖျောင်းတိုင်းအနီရှိရဲ့အနီတင်တော့အနီမရှိနဲ့အဖြူလဲရပါတယ်ဗျာအနီရှိရဲ့အနီနဲ့ထုံးအနီမရှိလဲအဖြူရပါတယ်ဖြူရပါတယ်မနေ့တိုင်းဖျားကိုတောက်တော့သုံးခွဲနဲ့စီမီတတိုင်းလူပြီးတော့ရေးရတဲ့အတိုင်းပဲဖျားရှိကိုငါးပါးတိလက်ခံပြီးရေးဟိုရေးရတဲ့အတိုင်းပဲဆူတောင်းမှာဖြစ်ပါတယ်ဖျောင်းတိုင်းထုံးပြီးတော့ဆူတောင်းပါဗျာမိမိဖြစ်ချင်တဲ့၅ခုပေါ့ဗျာမိမိဖြစ်တဲ့၅ခုဆူတောင်းပါဒါဆိုရင်ယတရားလုပ်ပြီးပါပြီဒီနေ့မှတစ်ခါကြာလေကျွန်တော်တို့အယောင်းဝဲပါသွားတာမျိုးတွေလူလီမလာတော့မျိုးဖြစ်နေတော့အဲထိုးဟိုပြတိုင်းတောင်နှယုတ်ကိုပြတိုင်းတောင်လေးနှယုတ်ကိုကျွန်တော်အမွေးနဲ့တိုင်နဲ့ကျွန်တော်မျက်နှာတစ်ပေးတာမျိုးတွေตาလေးအမွေးနဲ့ตาလေးတောက်ပေးတာမျိုးလေးလုပ်ပေးရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ပထမဆုံးစလုပ်တဲ့နေ့ကနေစပြီးတော့မနက်တိုင်းမှာပြတိုင်းတောင်ရုပ်လေးကိုဘယ်ဘက်တရုတ်ညာဘက်တရုတ်သွားကြည့်ရမှာဖြစ်ပါတယ်ကြည့်ပြီးပြုံးပြမှာဖြစ်ပါလေပြတိုင်းတောင်လေးပြုံးနေတယ်လို့ကိုယ်လည်းပြုံးပြမှာဖြစ်ပါလေတစ်ချက်လောက်ပြုံးပြလိုက်ရပါပြီပြတိုင်းတောင်ကြည့်မယ်ဘယ်ဘက်ကပြတိုင်းတောင်ယုံကြည့်မယ်တစ်ချက်ပြုံးပြညာဘက်ကပြတိုင်းတောင်ယုံကြည့်မယ်တစ်ချက်ပြုံးပြပြုံးပြပြီးတော့ကျွန်တော်ဖျားရှုကိုဖျားရှုငါးပါးတိလက်ခင်ပြီးကျွန်တော်တို့ဖျောင်းတိုင်းခုနလဘကြောက်တက်တဲ့ဖျက်လဘကြောက်တက်တဲ့ဖျောင်းနိုင်လဘကြောက်တက်တဲ့ဖန်ခွက်ပေါ်ကိုဖျောင်းနိုင်တင်ထုံးမယ်တင်ထုံးပြီးတော့ဆူတောင်းပါဗျာမိမိလိုချင်တာဖြစ်ချင်တာကိုဆူတောင်းမှဖြစ်ပါတယ်ဒါဆိုရရပြပါပြီဗျာဒါဆိုလို့ရှိရင်ကျွန်တော်တို့အိမ်ဆိုင်နေ
ဘာဆိုင်မဲ့ပြီးပါဗျာကုံစုံဆိုင်ကုံစုံဆိုင်ကုံစိမ့်ဆိုင်ကုံကြောက်ဆိုင်ဘာဆိုင်ကိုပဲရောင်းရောင်း online shop သမားတွေဘာကိုပဲရောင်းရောင်းဘာပစ္စည်းကိုပဲရောင်းရောင်းရောင်းထွက်စီတယ်ရောင်းသွက်စီတယ်ကိုဆိုင်ကိုအိမ်ရောလူတွေစီလာစီတယ်ဝင်ငွေတွေတိုးလာစီတယ်စီးပွားတွေတက်လာစီပါတယ်ခင်ဗျာတကယ်ကိုအစွမ်းထက်တဲ့ပြည်တိုင်းတော်ရတရားလေးပါပဲခင်ဗျာအားလုံးပဲအဆင်ပြေကြပါစေခင်ဗျာ